မန္တလေးတိုင်းပြည်ကြီးတကွမြို့နယ်ဒဂွန်တိုင်းကျေးရွာမှာလူဝင်မှုကြီးကြပ်ရေးဦးစီးဌာနကအသက်10နှစ်နဲ့18နှစ်ပြည့်ပြီးသူတွေကိုနိုင်ငံသားစီးစစ်ရေးကအခမဲ့ပြုလုပ်ပေးနေပါတယ်။ဦးအောင်အောင်နိုင်သတင်းပေးပို့ထားပါတယ်ရှင်။မန္တလေးတိုင်းပြည်ကြီးတကွမြို့နယ်ဒဂွန်တိုင်းကျေးရွာမှာအသက်10နှစ်ပြည့်နိုင်ငံသားကပ္ပရာ338ကပ်နှင့်18နှစ်ပြည့်နိုင်ငံသားကပ္ပရာ89ကပ်စုစုပေါင်း429ကပ်ကိုအမျိုးသားမျက်ပုံတွေနဲ့နိုင်ငံသားဌာနခွဲမှအခမဲ့ပြုလုပ်ပေးနေတာပါ။ဒီပါဆိုရင်ကျွန်တော်ရပ်ပါ16ရပ်ပါ18ရပ်ပါကျွန်တော်ရပ်ပါတယ်။3စုခွဲပြီးတော့ဆောင်ရပါတယ်။ဒါပေမဲ့အောင်းလုံးကျကျွန်တော်ဒီဘဏ်ရပ်ကမှအချိန်ပြည့်လို့ဒီရက်ရပ်ပါဒီနောက်ပါဝင်ကျင်။ဘာရပ်ပါနဲ့ဘဏ်ရပ်ဘဏ်ရပ်ပါဝင်ဘာရပ်ပါဆိုတော့သူ့ကတည်းကဒီမှာကျင်။ဒီစင်တာစင်ဆောင်ပြရတယ်။ပြည်သူ့ကွန်မြူနီယံအတွင်းမှကျေးရွာများကိုဇွန်လ22ရက်နေ့မှ25ရက်နေ့အထိကွင်းစင်းဆောင်ရွက်ပေးခဲ့ပြီးဇွန်လ29ရက်နေ့တွင်အနှံခဲ့ပါတယ်။ပြည်ရှိနေသူများကိုနေချင်းပြီးဆက်လက်ပြုလုပ်ပေးနေပါတယ်။ချီဆိုရလက်ထက်တုန်းကပေါ့ဒီလိုမှတ်ပုံရင်ဒါရိုက်တယ်လောရမယ်ဆိုကျွန်တော်တို့လည်းအချိန်တွေလည်းအများကြီးကြာပါတယ်အခက်အခဲတွေလည်းတွေ့ပါတယ်။တော်တော်နဲ့လွယ်လွယ်လေးမရပါဘူးအားလုံးကစိတ်နဲ့နဲ့ချမ်းသာနဲ့တိတ်မပြေကြဘူးရှင်ကြားတော့ကြားကြပါလေခက်ခဲပါလေခုကတော့လုံးဝခက်ခဲမရှိပဲနဲ့ဒီနေ့တာတဲ့နဲ့နိုင်နေ့တဝက်တနေ့ကုန်ဒီလောက်ကလေးနဲ့ပဲအားလုံးစင်ပြေပြေပြီးသွားတာကိုမတို့ထူးကျေးဇူးတင်ပါတယ်ခုလောက်တော့ပြနေတဲ့နိုင်ငံသားစီစီရေးကပြများဟာရတရားစီမံချက်အတွင်းမှာတခုပါဝင်ဖြစ်ပြီးမြန်မာပြည်မျိုးရွာများနဲ့အသက်10နှစ်မှ18နှစ်ထိနိုင်ငံသားစီစီရေးကပြများကိုအခမဲ့ပြုလုပ်ပေးနေတာပါကျွန်တော်အောင်နိုင်ပါခင်ဗျာ